알롱 키자크나 마타야비 진노루 시쿠쿠괴레 뿌꾸 동바 저수파야 공로 질문 잡았소. 카미로 따로 단신도 윙인조 몽조 공조 시바세. 카미로 따로 단신도 윙인조 몽조 공조 시바세. 카미로 따로 단신도 윙인조 몽조 공조 시바세. 카미로 따로 단신도 윙인조 나마로면네 아멘. 진노루 코나 수장친 사비올라이제 칭마 아미카들의 딘조의 용지친 아초고 진노루 수장친 때띠칸친 피제 라정 카미로 따로 단신도 윈조 보고 동바 자수파야 Trinity in one God 다베 진노루 시코 고괴래 라정 파다 호메这秋干怪者，给这里把大卫面，新主肉，肉这个高贵家人素质，14前面，可能只能肉1来人数张没着皮大皮的，只能肉高贵人拍呀哈，这数据都拍呀被皮的，讲这呀，被一喊着过嘛，么高贵不数着哦，不他妈我说。表家路吧人，အခုလိုဖျားသခင်ရဲ့ကျေးဇူးတော်ကြောင့်ဒီအမေရိကရောက်နေတဲ့မြန်မာကက်သလစ်များနဲ့အတူတကွဖျားကိုရှိခိုးခြင်းအတူတကွအဆုံးချရခြင်းရတဲ့အတွက်ကြောင့်ပထမဆုံးဖျားသခင်ကိုကျေးဇူးတင်ပါတယ်ဒုတိယအနေနဲ့ဒီပွဲတော်ကြီးကိုကျင်းပဖို့ရန်ဦးဆောင်ကြတဲ့လူကြီးမင်းများဒေသခံများပွဲတော်ကိုရောက်လာကြတဲ့ဘာသာဝင်များအားလုံးကိုလည်းဖျားရှင်ကောင်းချီးပေးပါစေကြောင်းလွင်စားကြများပြဝကြပါစေကြောင်းဆုမွန်ကောင်းတောင်းပေးပါရယ်ဖာသာပုချမဲ့ကောင်းစင်နာကျမ်းစာတော်မြတ်နဲ့ရုပ်တုစင်တုကိုကိုယ်ချင်းဖာသာအရန်တဘောကြတဲ့ကောင်းစင်ဖြစ်တယ်ဖာသာနဲ့လည်းတားလိုက်ဖက်တယ်ဘာကြောင့်လဲဆိုတော့ဖာသာကိုယ်တိုင်စင်တုတော်ကြီးတွေထုတ်လုပ်တယ်ဖာသာကိုယ်တိုင်ဒီပကြီးဖယားပုံတော်ကြီးအများကြီးဆွဲတယ်ဒါကြောင့်ကျွန်တော်ရဲ့ဘာသာရပ်ပါလို့အဲ့တော့စင်တူတော်နဲ့ပတ်သက်ပြီးတော့ဘုရားသခင်ရဲ့ပြည့်ငတ်ပထမပြည့်ငတ်ကိုကျမ်းစာတော်အနေအတိအကျဖတ်ပေးပါမယ်ထွန်းမြောက်ရာကျမ်းခန်းကြီး20အငယ်3မှ6ငါမှတပါအခြားသောဖျားကိုမကူကွယ်နှင့်အထက်မိုးကောင်းငင်၌၎င်းအောက်၌မြေကြီးပေါ်၌၎င်းမြေကြီးအောက်ရေထဲ၌၎င်းရှိသောအရာနှင့်ပုံသဏ္ဍာန်တူအောင်ရုပ်တုဆင်းတုကိုကိုယ့်အဖို့မလုပ်နှင့်အိုးမချဝတ်မပြုံနှင့်ပညာတော်ဒီထဲမှာတော့မှနံပါတ်1အရေးကြီးဆုံးသောအရာဖြစ်တယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကိုင်ကွယ်ခရိယန်တွေကကျွန်တော်တို့ကိုအမျိုးမျိုးဝေဖန်ကြတယ်။ကိုယ်တိုင်လည်းကြုံဖို့ကြမှာပါ။ကျွန်တော်တို့ထဲမှာလည်းဒီမိခွန်းကိုအဲ့လိုကိုင်ကွယ်တွေရဲ့ဝေဖန်ခြင်းတွေမိမြန်းခြင်းတွေခံဖို့တဲ့လူတွေရှိမယ်။ကိုဘာသာသူထဲမှာတော့မှငါတို့စင်တူတော်ရှိမှာခုနလည်းပုံတော်ရှိမှာအုံးငွတ်တာငါတို့ရှိခိုးတာများလားတန်တရားရှိတဲ့သူလည်းရှိနိုင်တယ်မဖြေနိုင်တဲ့သူလည်းရှိနိုင်တယ်အဲ့တော့ဒီအဖြေကိုဖြေပြဖို့ရန်ကျမ်းစာတော်မြတ်နဲ့မဖြေခင်ဒီ Catechism of Catholic Church ဆိုတဲ့ CCC အတင်းတော်ရဲ့အယူဝါဒ
พยาสกาตุนตินชัดเช่นนี้ตินจอจีเย่อภิโกอยินพัดไปชินะบาจังเลยสุดแล้วกูเย่อภิเช็ดมีตินจอจีเย่ตุนตินชัดนับจิตเบเขาจะมาละสุดแล้วก็ต้องเรียกตินจอเย่อายุวาระก็จะกิซิมเช่นนี้จะน้อพัดไปบ้างไหมก็จะกิซิมว่าก็ต้องเรียก Church CCC number ในท่องจะยะต้องเสจิมหานกดาวทศกาอีลูกพิกูยูรามจินเนเนียเชกูชิคันเล็ดตัดมาจิงเมียวนายเสียเงลาคันซิวิจีคนนายาชิเสคนคนนิดดรีมคริสต์ตะคินีปงรอเน้นพยายเมรอกองกินจะมันรอมยาเน้นตัวเราตุ้มเมียดุยปงรอมยากูอายุตีปิ้วหัวอาจีปิ้วแค่ดีลูกพิกูอยู่เชียงพิมพิอาตคินีตาโรดียุบปงยานเห็นปัตเตโตอุปจิติกูอาสะปิ้วรอมุแค่อีลูกอภิอยู่ต่อพยาอิตาโรดียุบปงเห็นปัตเตโตอุปจิติกูอาสะปิ้วแค่ดีเนเนเลนเนลูเอ็งเลลูจะขาพัดไปไหม By becoming incarnate, the Son of God introduce a new economy of images พยาตะคีน่ะมันมีในตัวพยาพิษแค่เลยมันมีในตัวพยาหูปงสวยเปียบ่าจะนอนเล่นมาสวยจังบูจะนอนปจีสยามองมาสวยจังเองนี่กูมองว่ามีมันมีบูเจจะยาวเยอะปงสวยไหนมั้งล่ะสุดท้ายมันมีในตัวพยาสินจูมาชูเนี่ยโอ้มาชาเนี่ยมากู้ไว้ในลูกจ้าแค่บีเม่ตาเราพยาตะคินเยซูลูกพิกูอยู่ลาชินาพินพยาตะคินหามินลูกยาโตจุยลูกยาโตพยาพิลาเลยดังนั้นดีคริสต์ตะคินลูกพิกูอยู่ชินาพินดีสินจูเราเนี่ยปัตเตเจยุบปงกาเชนเมียเนี่ยปัตเตเจคนน่ะอุปจิติบอโนนิลันอตินมินในโตพยาพิลาเจเจ้าจะนรู้คริสต์ตะคินเยซูရဲ့สินจูกูထွင်လဲထုမှာပဲဆွဲလဲဆွဲမှာပဲဒီခေတ်ရပြောမယ်ဆိုရင်ဓာတ်ပုံလဲရိုက်မှာပဲဗီဒီယိုလဲရိုက်မှာပဲမြင်နိုင်တော့ဖျားဖြစ်လာတယ်ဆိုတဲ့ဟာကိုတော်တော်လေးအရေးကြီးတော့အချက်ဖြစ်တယ်မမြင်နိုင်တော့ဖျားကြားခဲ့ပြီမဲ့အခုမြင်နိုင်ရတော့ဖျားဖြစ်လာတယ်နောက်ပြီးတော့အတင်းတော်ကအဲဒီ980ခွန်အစည်းအဝေးကြီးမှာကဒီရုပ်ပုံကားချက်များဟာကိုယ်ကွယ်ချင်းမဟုတ်ဘူးအယုအသေးပြုတ်ချင်းတာဖြစ်တယ်လို့တရားဝင်ကြီးညာပြီးသားဒါကိုင်းကွယ်ယူခုနမပေါ်ခင်နှစ်ပေါင်းများကြီးกว่าနှစ်ပေါင်း1000လောက်กว่าအဲ့ဒီကြရနေအတင်းတော်အနေနဲ့ရုပ်တုတော်များဆင်းတုတော်များထားခဲ့ပြီးသားဖြစ်တယ်။နောက်အဲ့ဒီအောက်မှာဆက်ပြီးတော့ CCC number 2132မှာခရိယန်တို့၏ရုပ်ပုံများကိုယူသေးမှုပြုတ်ခြင်းသည်ရုပ်တုများကိုဖယားအဖြစ်ကိုယ်ကွယ်ခြင်းကိုတားမြစ်သောပထမပြည့်ညတ်တော်နှင့်မဆန့်ခြင်းပါအကယ်စင်စစ်ရုပ်ပုံကိုယူသေးမှုပြုတ်ခြင်းသည်ထိုရုပ်ပုံရှင်ကိုစိတ်အာရုံရောက်သွားသည်ရုပ်ပုံကိုယူသေးမှုပြုတ်သူသည်ထိုရုပ်ပုံရှင်အားယူသေးခြင်းဖြစ်သည်ပုံတော်များကိုယူသေးခြင်းသည်အယုအသေးပြုတ်ခြင်းသာဖြစ်၍ဖယားကဲ့သို့ရှိခိုးခြင်းမဟုတ်ချေဒါအတင်းတော်ရဲ့ဖြေချချက်ဖြစ်တယ်ကျွန်တော်တို့ဖယားအဖြစ်တတ်မှားပြီးတော့ကိုးကွယ်တာမဟုတ်ဘူးအယုအသေးပြုတ်ခြင်းဖြစ်တယ်လို့တင်ကြားတယ်အဲ့တော့ဒုတိယပိုင်းအဖြစ်ဖြစ်တဲ့ကျမ်းစာတော်မြတ်ထဲကနေကျွန်တော်တို့အဖြစ်ပြန်ကြည့်ရအောင်ဖယားသခင်ကဘာကိုတားခဲ့တယ်လဲဘာကြောင့်တားမြစ်ခဲ့တယ်လဲဆိုတာကိုကျွန်တော်တို့အမြစ်ကိုပြန်ရှာရမှာဖယားသခင်ကဘာကိုတားခဲ့တယ်လဲဆိုရင်အဲ့ဒီပြင်းရတော်ပေးတဲ့အချိန်တုန်းကဣသရေလလူမျိုးများဟာအီဂျစ်တိုင်းပြည်မှာကျွန်ခံနေကြတဲ့အချိန်တိုင်းပြည်ကနေလွတ်မြောက်လာတဲ့အချိန်တော်တွင်နော်ပြင်းရတော်ရတဲ့အချိန်မှာအဲ့ဒီမှာအီဂျစ်တိုင်းပြည်မှာ polytheism ဆိုတဲ့
พยาอเมียจีกูกูกวยเรบาตาพิชนกันนี่เรจะสุจิโตพยากูกวยชินหาโมโนเทอิซึมพิเดพยาอเมียจีกูกวยชินหาปูลิเทอิซึมลุกขอเรไอ้เราตัวพยาอเมียจีเทมานาเมจีเจพยาลีจีหาโอสริสุเรตัจวาอาลงเยบยินพยาสุเรหามิวราสุเรอลินพยานีพยาฮอรุสุเรกะเลสาชีโตพยาชังเมตสุเรโยกากุตาปิโตพยาเก็บสุเรมีจีพยาทศสุเรปิญญาอลินปิญญาปิเรพยาสาตพินพยามีกูกวยเรยินจิมุชนกันนี่เรยงจิมุชนกันนี่เรอียิปต์တိုင်းဖြစ်တယ်ဒါအနေဆုံးကိုပြောတာအဓိကကြားတဲ့ဖယားကြီးအများကြီးရှိသေးတယ်အဲ့တော့အဲ့ဒီအီဂျစ်တိုင်းပြည်မှာနှစ်ပေါင်း400ကျော်နှစ်ပေါင်း430ကျွန်းခံခဲ့တဲ့အစ္စရေးလူမျိုးတွေကတဆူကြီးတော့ဖယားပေါ်မှာအမေရန်တစ္ဆာမရှိနိုင်တော့ဘူးတငါနာနေတငါမုတ်ဆိုးနာနေမုတ်ဆိုးဆိုတယ်လို့ပေါ့နေကိုရဲ့နေနာမှာလူချိုးကြဖယားအများကြီးကိုယ်ကွယ်နေတဲ့ခါကျတော့နှစ်ပေါင်း400ကျော်ကြာလာတဲ့ခါကျတော့ဣသရေလလူမျိုးထဲမှာတချို့သောပုဂ္ဂိုလ်တွေကတဆူကြည့်သောဖယားကိုပဲကိုယ်ကွယ်တဲ့တစ္ဆာရှိတဲ့ဣသရေလလူကြီးရှိတယ်လို့တော်တော်များအီဂျစ်သားများကိုယ်ကွယ်တဲ့ဖယားအများကြီးကိုတွားအားကိုပြီးတော့ရှိခုကိုယ်ကွယ်တဲ့ဣသရေလလူမျိုးကြီးအများကြီးရှိတယ်အဲ့တော့ဖယားသခင်ကတိုးလို့ချင်းတာဟာသူ့ရဲ့လူမျိုးဣသရေလလူမျိုးတွေဟာထောင်ရအမဲရန်တက်ရှင်နေတော့တဆူကြီးတော့ဖယားကိုပဲကိုးကွယ်ရမယ်ဒီအီဂျစ်တိုင်းပြည်မှာရှိနေတဲ့ဖယားအများကြီးမကိုးကွယ်ကြနဲ့ဆိုတာတားမြစ်တာအဲ့တော့ဒီဣသရေလလူမျိုးတွေဖယားရဲ့လူမျိုးတော်ကျွန်းဘဝနေထုတ်ဆောင်လာဖို့ရန်ဖယားသခင်ကဒီအီဂျစ်တိုင်းပြည်မှာကတ်ကြီး10မျိုးကြာရောက်စေခဲ့ကြမလားဒါတက်နဲ့ဒုက္ခပေးတာမဟုတ်ဘူးဒီအီဂျစ်တိုင်းပြည်ရှိခိုးကိုယ်ကွယ်နေသောဖယားများကိုထာဝရဘုရားသခင်ကအနိုင်ယူခြင်းဖြစ်တယ်အားတကူနဲ့အနိုင်ယူလိုက်တာအီဂျစ်တိုင်းပြည်ရဲ့ဖယားထက်ဣသရေလလူမျိုးရဲ့တဆူကြည့်သောဖယားဟာတကူပူကြီးတယ်ဆိုတာကိုပြတာဆိုတော့ဒီကတ်ကြီး10မျိုးထဲမှာ turning Nile River into the blood နော်ဒီနိုင်မြစ်ကြီးကိုအသွေးတော်ဖြစ်သွားတယ်ပထမကပ်ပြီးမှာအဲ့ဒီမှာလေအာပိဆိုတဲ့နိုင်မြစ်ရဲ့ဖယားနောက်ခနုံဆိုတဲ့နိုင်မြစ်ကြီးကိုဆောင်းလျှောက်ပြီးတဲ့ဖယားပေါ်မှာသူတို့ကဖယားလို့ကိုးကွယ်တယ်ဒါမဲ့ဣသရေလရဲ့ဖယားသခင်ကမင်းတို့ကိုးကွယ်ခြင်းရဲ့ဒီနိုင်မြစ်ရဲ့ဖယားထက်ငါဟာတကူပူရှိတယ်ငါကိုသာရှိခုထိုက်တယ်သူ့ရဲ့တကူကိုပြချင်းဖြစ်တယ်ဆယ်မျိုးစလုံးတော့မပြောတော့ဘူးနော်ဖာကဘီလေရောက်တယ်အဲ့ဒီမှာလေဟက်ဂျက်လို့ခေါ်တဲ့သူရဲ့ goddess ဖယားမဖြစ်တယ် fly ရင်ကောင်များထွက်လာတယ်အဲ့ဒီမှာလေဥချစ်ဆိုတဲ့သူရဲ့ဖယားပွားများစီတော့ဖယားကိုဖယားသခင်ကအနိုင်ယူခြင်းဖြစ်တယ်နော်နောက်တရိษံများအင်မွေးတရိษံများလည်းတည်ဆုံးကြတယ်အဲ့ဒီမှာလည်းအင်မွေးတရိษံကိုဆောင်းလျှောက်တဲ့အီဂျစ်သားများရဲ့ဖယားဟာဟာထော်နဲ့အာပစ်စသဖြင့်ဖယားတွေအများကြီးရှိနေတာအဲ့တော့ဒီဖယားကြီးကိုအီဂျစ်တိုင်းပြည်အီဂျစ်သားကဘာလုပ်တယ်လဲဆိုတော့ခုနတစ်တာနဲ့ထိုးမလားကြောက်တုံးနဲ့ထိုးမလားသူတို့ရဲ့ဖယားစီမာယာတီဦးကောင်းမွန်စီချင်းရင်အဲ့ဒီဖယားရဲ့သူတို့ရဲ့စင်ကျုရှိမှာရှိခိုးကြတယ်အိုးငွေကြတယ်တောင်းဆိုကြတယ်ခလေးမွေးနိုင်ဖို့လားယောဂပျောက်ခင်ဖို့လားဒီဖယားအများကြီးရှိတယ်အဲ့တော့ဖယားသခင်ကသူ့လူမျိုးဣသရေလလူမျိုးတွေကိုအဲ့လိုဖယားအများကြီးမကူကွယ်ကြနဲ့တဆူကြည့်တော့ဖယားကိုယ်ကွယ်ဖို့ရန်တွင်တင်နေခြင်းဖြစ်တယ်ဒါကြောင့်ဣသရေလတို့၏ဖျားသခင်သည်ထာဝရအသက်ရှင်တော်မူသော
จะสู่จีโตพยาพิจองยงจียันพยาตะขีนะอีปิงยาจงปีชินพิเดอียิปต์ตามีอากูกวยโตพยามีอาปออนันยูบีอิสราเอลมีอาเยชาวราพยาตาลินสิมันโตจะสู่จีโตพยาพิจองเตตีชูชินเบพิเคเรนาวบีอิสราเอลลูมิวจีหาคุจุนบัวนี่ชลาจาบีมาจาคินการนันใจบียาวจอมเอการนันใจบีมาโอบาพยาจีมีอาเดเลสุดบาลพยาบาละพยาจีมีอาสิเปียนเดการนันในพยาจีไอ้เราไอ้จีบาลพยาจีอะไรตัวเยเสียนี่จูสุนี่เร่ไอ้จีข้าจะเราพยาตะเคียนน่ะตู้ลูมิวเราพิจารอิสราเอลลูมิวจีกูกองลิตรจีพิจารคนน่ะพัน来的讲啥ใช่ไหม看嘅จริงมาว่างาดีตินจูจนคันนี่ยาเอกจุปีมาเกนุกโตพยาพิเดพยาตะขีนาตาจุนบวานี่เกนุกเรพยาตะขีนาตาการนันใจปีกูขอสองตัวเมดาอิสราเอลลูมิวจีพยาเยลูมิวจียงจีเล็กขันผู้ไอ้ยังมาอิสราเอลลูมิวจีอะจุนบวานี่จะนรู้เกนุกโตพยาหาจะเชื่อพยาพิเดการนันปีกูขอสองตัวพยาหาจะเชื่อพยาพิเดสุดะยงจีเล็กขันลายินสินจุกูกวยชินพยามีอะไรกูกวยชินพิลาเรอิสราเอลลูมิวจีจัดแต่ที่ชาเสียไอ้เรา他们要讲看见东西人嘛，加的拉手上嘛加着不？以色列路边家把标的嘞，摩西的我就想你啊加一标多比，我就心嘛多到培养我就破错路比吧，张数拉加比，我就想你无双比没培养的听过错吧，人的错也没，哎呀妈，哪等也有个路比着。这个来处理，都是西苦来着，培养的很也，食素清，莫想你比着，并且就十八五，顺便比着，快比来着，培养的很也，看啥钱嘛，得怪比，把讲嘞，眼里，看见东西呢，眼里嘛嘞，一培养的定股一个就比嘛，弄上到。第一พยาพิธีอิสราเอลลูมิวจะชิ้นเปียวสุจาบีนัวตั้งเย่สิมาอีพยาดีจุนบวางพังอาจูเกนุกเคโตพยาพิเดอาจูสิมาตัวเมพยาพิเดชาวนาพยามีบีโรนัวตั้งเย่ยกุสิคุจาบีไอ้โรกูชาวนาอัตสินจอมุโตจะสุจิโตพยากูมียอบีเส้นจุจะคู่ดีฮาตาลินงาเยบว่าจิจุนบว่านี่ขอส่งต่อพยางาเยนาการนันใจปีกูเลยขอส่งต่อเมพยาหาดีพยาตาพิเดลุสินจุทุไลเรชิคูปูโซไลบีสินจะชาพยากูกวยบีสินจุกูกวยต่อปกูมีพิลาจาบีสุดท้ายพยาตะขี้ยปิญญาเชดหาจ้าเรามาขันไลบุอิสราเอลลูมิวจะเชดชินเพี้ยไลบีไอ้เราพยาตะขี้จามีเดียสินบาบีเนาะพยาตะขินจามีเดียสินจุชูราเชดีสินจุหางาจูเยบอกว่าจะเช่าลงกากวยปีเมพยาบาลุพยาพิตันมาชิงกูพยาตะขินจานี่ราพิเดดีนัวตั้งเอกูตัวพยาพิตันมาไลแบบตันมาไลดาหาพยาตะขินจาเรปฐมปิญญาพิเดไอ้เราสินจุเนี่ยปัตเตบิโรพยาตะขินคุณพิวเดยาลีจีสิเรจำยาจังขันจีนั่นเสงอ่างเงเสชินนั่นเสจิมหาสุยเครบิมนับากูติดตาพงจินอเลียจะเพชจะเช่นให้ชั่วโลยาเมชั่วยามให้งาดีตินจูนั่นจุยเครบิมนับปาจามาตินจูงานุกเซนเมพยาตะขีนะตะจามินยกจูโรทุกขันเนี่ยทุกขันยงมากาบูไอ้นี่ยามามินจูงาลาจุยเมพยาเนี่ยจุดส่งต่อนิยาพิลาเรสุดท้ายดีแต่จามินเส้นจูทุกครั้งขึ้นปิวตัวหาพยาตะขินได้พิเดแต่ไม่ไอ้แต่จามินกูจะนอจูเยพยาลุสิคูพมาหาบุ
ဆိုတော့ဖယားသခင်ကစင်တူချိုးခွင့်ပြုတယ်လားပြုတာပေါ့သူကိုယ်တိုင်ခိုင်းတာလေတော်လေယာကျန်ခန်းကြီး27အငယ်8မှ9ချီမှာ8နဲ့9ကြားမှာမိုးစေသည်ကြီးဝါဖြင့်မွေကိုလှုပ်၍တိုင်ပေါ်မှာမြှောက်ထား၏ကြည့်ရှုသောသူချမ်းသာရကြ၏ဖယားသခင်ကမိုးစေကိုမွေအယုတ်ကိုလှုပ်ပါထောင်ပါကြည့်သောသူချမ်းသာရလိမ့်မယ်ဆိုတာဖယားသခင်ကမွေအယုတ်ကိုလှုပ်ခွင့်ပေးခဲ့တယ်ဒါကြောင့်ဒီရုပ်တို့တော့ထို့တိုင်းလဲဘာမှအပြစ်မရှိဘူးဖယားဖြစ်ရှိခုချင်းအဲ့ဒါအပြစ်ကြီးဆုံးဖယားသခင်မကြိုက်ဆုံးဒါမဲ့ထို့လုပ်ခြင်းကိုဖယားသခင်ကခွင့်ပြုခဲ့တယ်နောက်တတိယဓမ္မရာဇဝင်ကျမ်း First Kings အခန်းကြီး6အငယ်23ကနေ29မှာ Jerusalem ဗိမာန်တော်ကြီးထဲမှာတန်ရှင်းသောဌာနဆိုတာရှိတယ် Holy of Holies အဲ့ဒီနေရာမှာအမင်းစေတောင်15ปีမြင့်တဲ့တရားမင်းရုပ်ပုံတော်ကြီးနှစ်ခုဖယားသခင်ကလုတ်ခိုင်းတယ်ဣသရေလကြီးတတိထားရမှာအဲ့ဒီတရားမင်းစင်တူကြီးကိုဖယားဖြစ်ကိုးကွယ်ဖို့တော့မဟုတ်ဘူးဖယားသခင်ကတရားမင်းတွေထိုးလုတ်ခွင့်ပြုခဲ့တယ်ထမြောက်ရကျန်ခန်းကြီး37အငယ်1မှ5မှာဆိုရင်လူနာမဲဘက်ဆလဲနဲ့အော်လျတ်ဆိုတဲ့လူနှစ်ယောက်ကိုဖယားသခင်ကရွှေငွေကြီးဝါစီတတ်သောပညာကြောက်ကိုတွေး၍စီတတ်သောပညာတစ်တာထိုးလုတ်သောအတတ်အမျိုးမျိုးသောအလုပ်ကိုထိုးဆန်းစွာလုတ်တတ်ကြမယ့်အကြောင်းဉာဏ်ပညာနဲ့တစ်ပံအတတ်မျိုးမျိုးကိုငါပြီး၏ဖယားသခင်ရဲ့ဝိညာဉ်တော်နဲ့ပြည့်စုံစီ၏တဲ့အဲ့ဒီနှစ်ယောက်ဆိုတော့ခုနဖယားเจ้าထဲမှာတရားမင်းပုံကြီးထားဖို့နောက်ဖျောင်းတိုင်လေးကြီးထားဖို့ခွတ်ဖလားကြီးပြုတ်လုပ်ဖို့ရန်ပညာပါရမီတော်မှာဘယ်တော့ပြည့်တယ်လဲဖယားသခင်ကပေးတယ်ဒါကြောင့်ဖယားသခင်ကထို့အလုပ်ခွင့်ကိုပေးတယ်နောက်စင်တူတော်များတကူရှိသလားတန့်ရှင်းမင်းမြတ်သလားဖယားသခင်နှုတ်တော်ထွက်စကားကြောင့်တကူလည်းရှိကြတယ်ဒီမွေရုပ်ကိုတက်သွားကြည့်ရင်ချမ်းသာမရဘူးဒါမဲ့ဖယားသခင်ကဤမွေရုပ်ကိုကြည့်တော့သူချမ်းသာရမယ်ဆိုတဲ့ဖယားသခင်ရဲ့စကားကြောင့်ဒီမွေရုပ်ဟာတကူကြီးလာတာအပြင်းပြေလောက်တာလောက်ဆိုရင်တော့ဘယ်တကူရှိမလဲခိုင်းတော့သူဖယားရဲ့စကားဟာအဲ့ဒီမွေရုပ်ပေါ်မှာတက်ရောက်တယ်ဒီရုပ်ရဲ့နောက်ွယ်မှာဖယားသခင်ရဲ့စကားတော်ရှိနေတာခိုင်းတော်သူလုခိုင်းတော်လည်းဖယားလုတတ်တော်တတ်ပညာလည်းဖယားအတတ်ပညာကိုပေးသူလည်းဖယားဖြစ်တယ်ဒါကြောင့်ဒီပုံတော်ကြီးစင်တူကြီးရဲ့နောက်ွယ်မှာဖယားရဲ့နှုတ်တော်ထွက်စကားသာရှိလာမယ်ဆိုရင်တော့တန်ရှင်းမြတ်သောအရာများဖြစ်တယ်တိတ္တာတော်နဲ့လည်းဣသရေလလူမျိုးကြီးအနိုင်ရခဲ့ကြတယ်တကယ်တကူရှိနေတာဟာဖယားရဲ့စကားဖယားသခင်ကလှုပ်ရှားဆိုတဲ့အမင်းကြောင့်ဖြစ်တယ်ငါဒီတင်ကျွန်းနဲ့တွေ့မယ်တင်ကျွန်းနဲ့တူရှိမယ်ချမ်းသာရမယ်ဆိုတဲ့ဖယားရဲ့စကားဟာတကူရှိနေတယ်အဲ့ဒီတာမန်အယုတ်တွေပေါ်မှာတက်ရောက်နေတယ်အဲ့တော့ဒီဖယားသခင်ရဲ့လူမျိုးတော်များဥဆောင်တဲ့prophet ကြီးတွေကောင်းဆောင်ကြီးတွေရဲ့အသုံးဆောင်ပစ္စည်းတွေလည်းတကူကြီးအများကြီးရှိပါတယ်မောဆေရဲ့တောင်ဝှေးတို့နော်ပြင်လေပြင်ကိုဖြတ်နှစ်ပိုင်းခွိုင်းနိုင်တဲ့မောဆေရဲ့တောင်ဝှေးတို့အာရွန်ရဲ့လှန်တန်တို့တကယ်တစ်တာတန်လှန်တန်ကြီးဟာအပွင့်ကြီးအရွက်ကြီးထွက်လာတာတို့သခင်ယေရှုရဲ့ဝတ်လုံတော်တို့အလာယာရဲ့ဝတ်ယုံတို့နော်ဂျော်ဒန်မြစ်ကိုနှစ်ချမ်းခွိုင်းတာနော်အလိရှာနေပြီးတော့နောက်ပေါ်လူရဲ့လက်ကံဘဝတို့ဒီဖယားရဲ့မှုတော်ဆောင်များဖြစ်တဲ့အတုံးဆောင်များဘာသာရေးနဲ့ပတ်သက်တော့အတုံးဆောင်များဟာတကူရှိလာတယ်ဘာကြောင့်လဲဖယားသခင်ရဲ့စကားတော်နောက်မှာရှိတယ်အဲ့တော့ယောဟန်20အငယ်27မှာခမည်းတော်သည်ငါ့ကိုဆီလွတ်တော်မူဒီနေတို့တင်တို့ကိုငါဆီလွတ်သည်ဆိုတဲ့သခင်ယေရှုစကားကိုတတိယကြဆုံးသခင်ယေရှုမှာတကူပါဝါကြီးအများကြီးရှိခဲ့တယ်လို့
ตู้เย่ตะกูจีตุนตินปันคุณจีตบีรอจีจีสิมาปีชาเคเรไอ้รอตบีรอจีจีกูใจเลยเบ้ลูนาเลกูตาเคจาเร now ဒီယူဒာဣစကရအစာတမန်တော်ကြီးတပါးပြန်ရွေးတာတို့တပည့်တော်ကြီးတို့မှာလုတ်ပိုင်ခွင့်တွေရှိလာတယ်ယေရုရှလင်အစီဝေးကြီးတို့ခေါ်တာဆိုတော့ဒီအတင်းတော်ကြီးကတမန်တော်ကြီးများအခွင့်ပြုတ်လိုက်တယ်ဆုတောင်းခြင်းကြီးပြုတ်လိုက်တယ်ဆိုရင်အဲ့ဒီပေါ်မှာသခင်ယေရှုရဲ့နှုတ်တော်ထွက်စကားခုနတကူးရှိတဲ့စကားပါလာတယ်တခင်ယေရှုပေးထားတဲ့အခွင့်အာဏာလုတ်ပိုင်ခွင့်ဟာဒီတပည့်တော်ကြီး12ယောက်မကဘူးတပည့်တော်ကြီး12ပါးဟာအဲ့ဒီတရားတွင်းမှာအားလုံးကအသက်သူတို့ရဲ့ခေတ္တအဲ့ဒီတရားချိပဲအဲ့တော့ခရစ်တော်သခင်ပေးထားခဲ့တဲ့ဒီအခွင့်အာဏာဟာကမ္ဘာလောကကုန်တဲ့အဖြစ်ဖြစ်တယ်ဆိုတော့ဒီတမန်တော်ကြီးများနဲ့ဆင်းသက်လာတော့အမြင့်အတင်းတော်မှာတွင်တင်ပိုင်ခွင့်တို့အမြင့်ပေးပိုင်ခွင့်တို့နောက်ဆုတောင်းခြင်းပြုပိုင်ခွင့်တို့ရှိလာတယ်ဒါကြောင့်ဒီတမန်တော်ကြီးများနေဆင်းသက်လာတော့ကက်သလစ်အတင်းတော်မှာဘုန်းတော်ကြီးများနေတော်၎င်းဆရာတော်ကြီးများနေတော်၎င်းအတင်းတော်ရဲ့ဆုတောင်းမေတ္တာသုံးပြီးတော့ဤစင်တူတော်ဒီဤယုတ်ပုံကားချက်ဒီတန်ရှင်းမြတ်မြတ်ဤဆုတောင်းတယ်မေတ္တာရည်ပက်တယ်ဖျောင်းတိုင်းထွန်းတယ်မြင့်မြတ်သောအရာများဖြစ်လာတယ်တန်ရှင်းသောအရာများဖြစ်လာတယ်ဘာကြောင့်လဲဒီနောက်ကွယ်ရဆုတောင်းမေတ္တာဖယားရဲ့နှုတ်တော်ထွက်စကားကြောင့်ဖြစ်တယ်အတင်းတော်မှာလုတ်ပိုင်ခွင့်တွေအများကြီးရှိတယ်ဒီသူ့ရဲ့အခွင့်အာဏာဟာနော်စပါဒာနီစနေညနီတနင်္ဂနွေစံတိုင်ပြောင်းတာတို့နော်ခရစ်စမတ်နေ့ကိုဒီဇင်ဘာ25မှာတတ်မှတ်တာတို့နော်တမန်ကျမ်းစာဟာတခင်ယေရှုခရစ်ရဲ့ကဲ့သို့ဘိုင်ဘယ်လို့မရှိဘူးနော်ကျမ်းစာတော်မြတ်ဖြစ်ဘိုင်ဘယ်ဖြစ်တတ်မှတ်တာတို့ဆိုတော့အတင်းတော်ကခုနဆုတောင်းခြင်းဒီပြုလုပ်ပေးတယ်အတင်းတော်မှာအမှုထမ်းများဒီရုပ်ပုံကားချက်များစင်တူတော်များကောင်းကြီးပေးလိုက်ခြင်းအပြင်တန်ရှင်းမြင့်မြတ်သောအရာများဖြစ်လာတယ်ခုနအမင်းထုတ်ပိုင်ခွင့်ဒါမှမဟုတ်လေဆုံးဖြတ်ပိုင်ခွင့်ဆိုတာတအားကြီးကြီးတယ်ဥပမာကျွန်တော်တို့ရဲ့ပိုက်ဆိုင်ကိုပဲကြည့်ပါကျွန်တော်တို့ရဲ့ဒေါ်လာလေးတွေ6လက်မှ3လက်မှလောက်ရှိတဲ့ပိုက်ဆိုင်လျာဖြင့်ပန်းတိတစ်ထုပ်လောက်သွားဝယ်နိုင်တယ်5ချက်တန်ဒေါ်လာအဲ့တော့ပန်းတိတစ်ထုပ်ဝယ်ချင်လို့ဒီ6လက်မှနဲ့3လက်ဖွားစာရှိတဲ့ပိုက်ဆိုင်လေးကိုမိတူကူပြီးတော့ချဲပြီးတော့ပန်းတိတစ်ထုပ်ဝယ်ချင်လို့12လက်မှလည်း6လက်မှအကြီးစာရွက်ကြီးကြီးနဲ့ပိုက်ဆိုင်ကိုမိတူကူကြည့်ဆိုင်မှာပန်းတင်တစ်ထုပ်သွားဝယ်ကြည့်ဝယ်လို့ရမလားမရဘူးဘာကြောင့်လဲအစိုးရပိုက်ဆံလို့တန်မှန်မှာပိုက်ဆံဖြစ်လာတာဆိုတော့တန်မှတဲ့သူရှိရင်တခုရှိတယ်တန်မှတဲ့သူမရှိရင်ဘာမှမဟုတ်ဘူးဒါကြောင့်အတင်းတော်ကတုံးလို့ရတယ်လို့တန်မှပြီးပြီဆိုရင်အတင်းတော်ရဲ့အမင်းဟာဖခင်သခင်ယေရှုရဲ့အမင်းဒါကြောင့်မမှားနိုင်ဘူးကျွန်တော်တို့အတင်းတော်ကခုနဖာသာဝင်းဆွေကြီးပြောခဲ့တယ်လို့ကျမ်းစာတစ်ခုပကကျမ်းစာရောခုန magisterium အတင်းတော်ရဲ့တွင်တင်ပိုင်ခွင့်နဲ့ tradition မဲ့တန်တွဲပြီးတော့တွင်တင်တော်အတင်းတော်ဖြစ်တယ်ဒါကြောင့်အတင်းတော်မှာလုတ်ပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်ရှိတယ်အတင်းတော်တုံးနိုင်သည်တန်ရှင်းသည်လို့ပြောလိုက်ရင်တန်တရာကင်းစွာနဲ့အေးအေးဆေးဆေးသုံးယုံပဲနောက်တတိထားဆရာတခုလေးကြီးကတော့ရှိတယ်တတိထားဆရာလေးကြီးကစင်တူရုပ်တုအပေါ်မှာစစ်ဆွဲလန်းမကြီးပါနဲ့အယုံမတဲပါနဲ့လို့မှာချင်တယ်တတိပြတဲ့အနေနဲ့တချို့တော့ကိုယ့်ရဲ့ကက်သလစ်ဘာသာဝင်တချို့ကြတော့နော်ဗလန်ကနေမေတော်မှချစ်တာဖာတမမေတော်မှကျွန်တော်တို့ဆွဲတာစသဖြင့်စင်တူအဆွဲလန်းကြီးရှိတတ်တယ်တတိထားဆရာကျွန်တော်တို့အခုလေမေတော်ရဲ့ဆောင်ပုံနဲ့ကျွန်တော်တို့ပွဲတော်ကြီးကျင်းပနေတာဘယ်မေတော်ရှိမှာပဲကျွန်တော်တို့ Hail Mary ဂုဏ်ကြီးစုတော်နဲ့မိတာဆိုနေပါစေကျွန်တော်တို့ဆုတောင်းနေတော့အရာဟာမိုးကောင်းကင်ရောက်နေပြီသားခရစ်တော်နဲ့အတူနေရှိနေတဲ့
我讲见不言嘛，没让马上被撇的，就那就也是啊，是你这这先做着呢，送不达破样，这卡中啊，这菲律宾嘛，碰碰沙点中啊 ，Professor จะบ้าเปียวเปียเลยสินจุในปัตตานีรอตัวอย่าพิจารณาเลยสิ่งไม่ก็สินจุจีจีช้าเลยจะนอนอยู่ดีใจใจไปสิ่งไม่ก็สินจุสิ่งตัวอย่าชีพว่ามาลูซิฟานัดสุจาโอ้เมาเย็นเนี่ยสงครามไปรอดุขายาวนี่แหละปงไอ้มาสิ่งไม่ก็ช้าไปรอสิ่งไม่ก็รอสันดานเนี่ยจองปานเนี่ยบาตาตัวเยลาลาไปรอพิจารณามาสิ่งไม่ก็กูเล็ดลีเนี่ยจูไลยินปาลีจูไลปะคงลีจูไลนับพูลีจูไลอะไรโอ้ไอ้พงจ้าอามินกัดลาบีเลยอันนี้บาตาตูเมียเอลูสินจูลาลาจูนี่เราจูไม่ยาอ๋อสุบิโรไอ้สินจูเยสินมินกูมินเลยอ่ะไอ้โรบาตาตูเยมินมันมาตีเวเนี่ยลาบิโรมีแต่เล่าลีกูจูบิโรลูซิเฟเบจูบิโรยินปาจูไลลูซิเฟกูนับพูจีไลจูชีได้เลยมากองวูสุดยอดอามิวนี่จะพิจารณาเนาะสินจุมาอายุเตราดูสวยลันจีราดูสิงเจ้าเสียกองเลยดาจนเราแพ้นี้ตัดที่ทายาไม่ไปพยาตะคินเทอากูมุสินจุอปมาเมียลาบิสินตัวบิพยาตะคินดาลินจะสุจิตพยาตะคินดาลินจนเราชิคุยาไม่ยาเนาะจีฮันดาอาลงจนเราอากูยาไม่ยาอายุตีปียาไม่ยาเนาะจะขาเลยสินจุเราพาดายสิเปลี่ยนตกปีว่าห้องนี่บีเดจะมาเสียเนี่ยซิสเต็มยาลาจ้องเนี่ยจนสาธิตน้องเมย์อาเรชิงลาตุกปีเมย์ล้อเสมินจัวกอบลีใจชาจะมีสิลิเลชาเอาไว้ตั้งชิชิว่าโมเนาะชุดเสียเสียกงลงใจบีจ้าจนยาวจานเนี่ยชัดเจนตุกเมย์สาตัวตีมิโรสีจีสุจานเนี่ยตัวเลยบ้ามันลูกเจ้าเขาตั้งชิเลยมันลูกเจ้าบ้าละဘာလို့မလုပ်တာလဲတော့ပြောတော့ဖာသာရဲ့ကျမတို့ကြောက်တယ်မထီရဘူးကောပန်းနဲ့မတက်ရဘူးတဲ့အဲ့လိုတန်ရှင်းမလုပ်ရဘူးတဲ့ကြောက်လွန်းကြလေနော်ကောင်းချီပြီးပြီးသားဟိုအဲ့ဒီရှိမှဆူတောင်းနေကြစင်တူကြီးဖြစ်ကြအောင်ဖာသာတန်ရှင်းလုပ်ခိုင်းနေစင်တာခွင့်ပြုပြီးသားလေသူတို့အဲ့တော့ဖာသာပဲအစားဆုံးတန်ရှင်းရအရင်လုပ်ပြီးတော့နိုင်ဝက်လောက်လကားနဲ့ကြားနေတာသူတို့ကမထီရဘူးလေနော်အဲ့လောက်ကြီးလေကြောက်ဖို့မဟုတ်ဘူးအခုနေရာတင်မှာလဲတောပေါ်မှာစင်တူပြတ်ပြီးဆိုရင်ဖာသာစီပဲလာလာနေကြတော့တာဖျားเจ้าမှာရွာတရွာမှာရောက်တယ်ဖာသာရဲ့ဒီစင်တူပြတ်နေပြီဖာသာပဲပြင်လို့ရမှာတဲ့ကဲပြအပေါ်ကနေပြုတ်ချပြီးတော့လေပြင်းကနေကျိုးတယ်မျက်နှာလည်းနှာခေါင်းလည်းမရှိတော့ဘူးမျက်လုံးလည်းမရှိတော့ဘူးခြေထောက်ကလည်းကျိုးလိုက်သေးတယ်ပြင်ပေးပါဆိုတော့ဘာစင်တူမှန်းတော့တိတ်မတီချတော့လေနော်ဒီလောက်ချင်းနေမှာတော့မပြင်းနဲ့တော့လို့မိချီတိုင်းမြုပ်လိုက်တော့လို့မမြုပ်ရဘူးတဲ့ဘာမှမလုပ်ရဘူးဒီတိုင်းပဲဆက်ထားနေတာတဲ့အဲ့လောက်လေအကြောက်မလွန်ကြပါနဲ့နော်ဆိုတော့အကြောက်လွန်ဖို့လည်းမဟုတ်ဘူးနောက်ပြီးတော့ခုနမယုံမတည်လုပ်ဖို့လည်းမဟုတ်ဘူးကိုရဲ့ရုပ်ပုံကချက်ကြီးဟိုမတော်တဆအကျိုးတာတို့နော်ပြဲသွားတာတို့ဆိုရင်တိတိကျကျအမိုက်ပုံချက်မှာချက်ချင်းပြဖို့လည်းမဟုတ်ဘူးဒီတာဝန်ရှိတဲ့ဓမ္မဆရာလားဘုန်းကြီးလားကိုမိဘကြီးနဲ့တယူတည်လေးထုတ်ထားပြီးတော့လူတူမနှင်းမဲ့ခြံတောင်းတို့ဘာတို့မှာမြုပ်လို့လည်းရပါတယ်ယူတည်လေးနဲ့မြုပ်ထားလို့လည်းရပါတယ်အကြောက်မလွန်ဘူးနောက်ပြီးတော့ဓမ္မတင်မှာရုပ်တုနဲ့ပတ်သက်ပြီးတော့စင်ပေါ်လူတင်ပြထားတာတော့FSA အခန်းကြီး9အငယ်9မှာရုပ်တုကိုကိုးကွယ်တော်သူဖြစ်သောလောဘလွန်ကျူးသောသူတယောက်မျှခရစ်တော်နှင့်ဖယားသခင်နှင့်အမွေမခံရသည်ကိုတင်တို့သိကြ၏တဲ့ရုပ်တုကိုကိုးကွယ်တော်သူဖြစ်သောလောဘလွန်ကျူးသောသူတဲ့ဆိုတော့စင်ပေါ်လူအတွက်ရုပ်တုကိုးကွယ်ခြင်းဆိုတာဒီအပြင်မှာရှိတဲ့ရုပ်တုမဟုတ်တော့ဘဲနဲ့အတွင်းမှာရှိတဲ့လောဘဖြစ်လာတယ်ကိုလိုသဲခန်းကြီး3အငယ်9မှာလဲရုပ်တုကိုးကွယ်ခြင်းဖြစ်သောလောဘလွန်ကျူးခြင်းတဲ့
ဆိုတော့ဒီလောဘနော်ရလေလိုလေအိုတက်စီနော်ရထပြီးတော့ဆူဆောင်းနေတော့ဆွဲလန်းမှုတအားကြီးလာတယ်ငွေပဲဖြစ်ရွှေပဲဖြစ်အစားတော့ပဲဖြစ်တခုခုကိုလောဘနဲ့တအားရချင်လာပြီဆိုရင်ဓမ္မတိတာပြောထားတဲ့ရုပ်တုကိုကူးကွယ်တော့သူများဖြစ်လာတယ်ဒါကြောင့်အပြင်မှာကျွန်တော်တို့မြင်နိုင်တဲ့ဒီစင်ကျူတော်ဒီမဟုတ်တော့ဘူးမမြင်နိုင်တော့အတွင်းကနေပေါ်လာတတ်တဲ့ရုပ်တုကိုလည်းတတိထားเสียဖြစ်တယ်စင်ကျူကိုကိုယ်ကွယ်ကြတော့သူများလို့ကျွန်တော်တို့ကက်သလစ်ဘာသာဝင်များကိုကိုင်းကွယ်ကြရမဟုတ်မမှန်ဆွဆွဲကြရဲ့သူတို့ကိုယ်တိုင်ပြီးငါကြော်10ပါးထဲမှာမဟုတ်မမှန်တော့တက်တီကိုမခံနဲ့ဆိုတဲ့ပြီးငါကိုကျူးလွန်နေကြခြင်းဖြစ်တယ်မဟုတ်မမှန်တဲ့ကျွန်တော်တို့ဆွဆွဲနေတာလေဓမ္မဟောင်းခေတ်ကလေးนี่လူ2ယောက်ကတဘောတူပြီးတော့ဒီတရားမှားပါတယ်ဒီတရားမှားပါတယ်လို့2ယောက်ကထွက်ဆိုရင်အမှန်ဖြစ်လာတတ်တယ်တက်တီ2ယောက်3ယောက်အဲ့တော့ကက်သလစ်တွေကစင်တုကိုကိုးကွယ်နေတာမဟုတ်ဘူးလို့ကျွန်တော်တို့ကိုယ်တိုင်ပြောပြနေပြီမဲ့တို့မင်းတို့ကိုးကွယ်တာပဲဦးချနေတာကိုးကွယ်ရဲလို့တို့ဒီဖက်နေတော့၎င်းဟိုဖက်နေတော့၎င်းဆွဆွဲနေကြတဲ့ခါကျတော့တို့ကိုယ်တိုင်ပြင်းရတော့ကိုကျူးလွန်နေကြတယ်မမှန်မကန်တော့တက်တီကိုခံနေကြခြင်းဖြစ်တယ်နောက်သူတို့ကိုယ်တိုင်ရဲ့တွင်တင်ချက်လဲပါလေပြင်းရတော့10ပါးမလို့တော့ဘူးဆိုတဲ့ဟာပဲတရားဟောနေပြီးတော့ဒီပြင်းရတော့နံပါတ်1ကိုမင်းတို့ကျူးလွန်တယ်လို့သူတို့ပြန်တုံးပြန်ရောမလို့တော့ဘူးမင်းတို့ပြောနေရင်မင်းတို့ဒါကိုလာပြီးတော့မချောက်ပြန်နေတော့လေဟုတ်တယ်မလားသူတို့ရဲ့တွင်တင်ချက်နဲ့သူတို့ရဲ့လှုပ်ဆောင်ချက်တာမကိုက်ရင်တော့နောက်ဒီခုနအတိုက်ခံများလေကျွန်တော်တို့ဟာပို့ပြီးတော့ခိုင်မြဲလေပဲကောလောရှာအခန်းကြီး1အငယ်16မှာထိုသားတော်သည်အတင်းတော်ကြီးဟုသောကိုခန္ဓာဤဥခေါင်းဖြစ်သည်တဲ့သခင်ယေရှုဟာအတင်းတော်ရဲ့ဥခေါင်းဖြစ်တယ်။နောက်အဖေအခန်းကြီး9ငယ်23မှာလည်းခရစ်တော်သည်အတင်းတော်ပေါ်မှာကောင်းဖြစ်သည်တဲ့။ဆိုတော့သခင်ယေရှုမွေးဖွားကြရနေတည်တဲ့အထိရန်သူရှိတယ်။ငင်းတဲ့သူရှိတယ်ပယ်တဲ့သူရှိတယ်ဝေဖန်တဲ့သူရှိတယ်။အဲ့တော့ဦးခေါင်းဖြစ်တဲ့သခင်ယေရှုဟာမွေးကြရနေတည်တဲ့အထိအတိုက်ခံရှိနေရင်သူ့ရဲ့ခန္ဓာကိုယ်ဖြစ်တဲ့အတင်းတော်ဟာလည်းဝေဖန်နေမဲ့သူရှိမယ်။တိုက်ခိုက်နေတဲ့သူရှိမယ်။ရှုတ်ချတဲ့သူအများကြီးရှိမယ်။ကန့်ကွက်တဲ့သူအများကြီးရှိလာမယ်။ဒါကြောင့်ကိုင်းကွယ်ကိုင်းကနာလေးရအများကြီးဘလောက်ပဲအတင်းတော်ကိုတိုက်ခိုက်နေနေပူပြီးတော့ခွန်အားရလေပဲနည်းနည်းမှရိုင်မသွားဘူးဘာကြောင့်လဲကောင်းကိုတိုက်တော့သူရှိရင်ခန္ဓာကိုလည်းအပြစ်တင်မှာပဲခရစ်တော်နဲ့တလုံးတဝါတည်းဖြစ်နေတယ်ခန္ဓာကိုယ်တစ်ခုတည်းဖြစ်နေတယ်ဆိုတာပိုးတော်မှပေါ်လွင်သေးတယ်မနာဘူးဟုတ်တယ်မလားဝန်နေစရာကောင်းတာခုနဣသရေလလူမျိုးများနှစ်ပေါင်း400လောက်မှာသူတို့ရဲ့ယုံကြည်ခြင်းအစင်တူကြီးကိုးကွယ်တဲ့လူကြီးအများအပြားဖြစ်လာတလို့ပဲကျွန်တော်တို့အတင်းတော်ထဲမှာနှစ်ပေါင်း40မပြောနဲ့4နှစ်လောက် US ရောက်တာနဲ့မိမိရဲ့ယုံကြည်ခြင်းကိုထားရခဲ့ပြီးတော့တခြားယုံကြည်ခြင်းတခြားတင်းတော်မှာအခုမှအမြင်မှန်ရပြီဆိုတော့ပြောင်းသွားတဲ့သူတွေအများကြီးရှိလာတယ်မိမိတိုင်းပြည်မှာယုံကြည်ခြင်းခိုင်မြဲလာခဲ့တော့ပုဂ္ဂိုလ်များဒီရောက်ပြီးမှယုံကြည်ခြင်းပြတ်ပြားသွားတဲ့ညီကိုတွေမြင်ရကြားရတဲ့ခါကျတော့စိတ်မချမ်းသာစရာကောင်းတယ်တကယ်နှစ်ပေါင်းဘယ်လောက်ပဲကြာဒီယုံကြည်ခြင်းဟာခိုင်မြဲနေရမယ်ပို့ပြီးတော့တူပွားနေရမယ်များပြားနေရမယ်အရာဖြစ်တယ်ဒါကြောင့်ဒီစင်တူတော်နဲ့ပတ်သက်ပြီးတော့အတင်းတော်ကိုခုနဖာလာဝင်းဆွေပြောခဲ့တယ်လို့အတင်းတော်စတီကြရနေရန်သူရှိလာတယ်တခင်ယေရှုမွေးကြရနေဟေရမင်းချာရန်ရှာခဲ့ပြီးသူနေ့ကျဆိုအတင်းတော်စတီတော်ကြရနေဒီရောမဘယင်ကြီးအဆက်ဆက်ဆေပါတိုက်ခဲ့ကြတယ်
now 该怪的波拉的那波拉的呢，切切没。cái đấy là tin rồi này long hoa mà chủ张三金配皮张包类呢，他就这个把路的嘞，皮张车新主着面崩着面，秋皮家人米修家人，大家cái đấy là này mà chủ昂，แต่แต่没三金配皮昂，这新主着我干官的家亲皮的，这秋家表人，马丁路达哈曼这样民多都。江少哪里多都，一喊那种紧盯铁路，赶快就出家，表家的。马丁路大路一老大包家的先，路特人车死的，里边这个嘛，缅甸比马来路特人车死的，路特人车是嘛回来哩，把皮路赶一点点变长的嘞，把皮路一路表怪家工那嘞，盯着，只能就远嘛引擎，雷塞白死的，盯雷盯死的。Salvation Army。Revival, Presbyterian, Catholic. No, aku phalam miu, hakha miu, atin jo le se jo shi de. Ba chong mya ni da le, ba chong kwai ni da le so ro ami ma shi do atin jo mya phit de. Chano ru ma ami shi lu ma kwai da. Mi ta su ku be chi ba, ami shi do mi ta su ne ami ma shi do mi ta su tu da la. Ma tu nai mu. 阿弥陀佛，这面外嘛，虽这杀猪呀，用嘛嘛按着不的。大众，这得那个点着，你没有送来摘嘛呗？可能一下就把奖标的嘞，先做个国国家到点着路，水你啦，得那个摘开你啦，就这口才摘的虽然先做。trong cái khu vực trái để xuyên à long à chỉ khu vực trái màจะชูจะเมรมาเจ้ากูกวยตัวบาตาจะชูจะอาบัติพิภูมันรู้รอบุจะชูตัวตีนจะรู้ที่ช่วยสู้เจ้าพวกมันรู้รอบุสุดแค่ตัวเล็กตีนรอยลูกซองตั้มเหี้ยกูใจใครนี่จะชินตาพิจารณาจังจีใจใครชินมาโอ้เขาตาเบลูปามาตัวผู้ยีจีเลยสิ่งที่เราเนี่ยเสร็จแล้วพี่เราใจใครจะมาเป็นไอ้จอปีนี้จอนับจิ้มหายลูกสิเร่มาลงเนี่ยมาสิคูเนี่ยอู้มาชนะลูกป่าเร่มินจอสิคูนี่เร่อู้ชานี่เร่จูมาจูระพยาตะคินบากูจ้าตะเลสุดากูชาพูลูระเนาะจนเราอยู่ในงานดิเพนมาเลเซียมาเป็นธรรมดาเย่ยุคปงจีรุเนาะอาจารย์ในข้องสองมีเย่ยุคปงกาเชียจุอายุที่ท่าเจ้าราเบ้จานผู้ชีราเบ้ไอ้เราดีอเมริกันเราหาเบรอทีมยาใจใครนี่ตัวตัวชิงมาเลยกบากงใจเอาชิงมาตะคิงยิสุเลวากาใจเต็ดป่าตัวจะที่ยันตัวสิเคเรอเมริกันเราเลยกบากงดีใจเอาจิชินี่เมยันตัวป้องส่งบีนานี่ดองส่งนี่ลาบิเราใจเลยเมจะนอจุเยยงจียาเชจะนอจุเยลูกสองเชจะมิวใจเมยุคจูกูกวยตัวตัวเมียสินจูกูกวยตัวตัวเมียใจใครจะเมบ้ามามู่เสียกูไม่รู้ใจขันตัวตัวเมียเลยคนอายาเลยแบบใครเลยแบบไอ้เจ้าดีนี่คงไปนี่เนี่ยพยาตะขินจามิดอสินจูดีเส้นจูกูพยาพิดตันมาบีโชลุกเชนอุชาเชนกูจามิเดอเมริกันจอนี่เลยอีกแค่ตัวโตขันอยู่เชนมิวกูสันจินบาเรเส้นจูกูเบรอมาจนอรูพยาพิดมาตันมาบาบูเบรอมาพยาพิดมาโชลุกบาบูก็แต่เรื่องบาดาวิญญาณที่สิ่งที่เราไม่เอากู้กวยชินมาหาบูจะสู้ที่ต่อพยาตาลินกู้กวยต่อตินเราผิดเดไอ้เราจีฮันจามีอาสุดาเลพยาตะคิงกูมีบอกว่าจะคู่ลงกูเสร็จกับจาบิโรตุยมีจ้าอาจารย์เนี่ยยงจีอาจารย์เนี่ยจีบาดาอีเพนมาจะมาอาจารย์เนี่ยของสองชีมีอามีให้สิเดตุยมีจ้าบิโรมี用起亲嘴
အတိခံတဲ့ယဟန်တာများမိမိရဲ့ဘဝတစ်ခုလုံးကိုဖျားသခင်ရဲ့မှုတော်အတွက်ပူဇော်ခဲ့ကြသောတန်ရှင်မြတ်သောယဟန်တာများရဲ့ပုံတော်ဟာကျွန်တော်တို့အတွက်သူတို့ကိုဂုဏ်ယူတာဖြစ်တယ်ဖျားကိုအဲ့လောက်ချစ်ခဲ့ကြတာသူတို့ရဲ့ယုံကြည်ခြင်းနဲ့သူတို့ရဲ့ကျင့်စဉ်များကိုလည်းကျွန်တော်တို့အတွက်စာနမနာကောင်းအတူယူရန်ကျွန်တော်တို့ထားရှိနေခြင်းဖြစ်တယ်ဘယ်စင်းတို့ကမှကျွန်တော်တို့ဖျားဖြစ်နေတန်မှပြီးကိုယ်ွယ်တာမရှိပါဘူးအဲ့တော့ဒီရုပ်ပုံကချက်များဟာအတင်းတော်ရဲ့ခွင့်ပြုချက်ရအတင်းတော်ရဲ့ဆူတောင်းခြင်းများကောင်းချီးပေးခြင်းများကိုသုံးပြီးတန်ရှင်းမြင့်မြတ်သောအရာများလည်းဖြစ်လာတယ်တန်တရားကင်းစွာနဲ့ဆက်လက်ပြီးတော့ထားရှိကြစို့မိမိရဲ့အင်္ဂါဖျားရှင်ကိုထားခြင်းအပြင်ခရိယန်ကြောင့်နာမလေတော်သူဝင်လာလေအော်ဒီအင်္ဂါခရိယန်အင်ဖြစ်တယ်ဖျားသခင်တဲ့သခင်ယေရှုတဲ့ကျွန်တော်တို့တက်တည်ခံနေခြင်းဖြစ်တယ်တရားဟောနေခြင်းလည်းဖြစ်တယ်နော်မိမိရဲ့ကားချိန်မှာတော့လကောင်းစစ်ပကြီးလေးစစ်ကြတဲ့တခါတလေမိမိရဲ့ခန္ဓာကိုယ်ပေါ်မှာလည်းခရစ်စုလေးကြီးဆွဲကျူးနေတော့လကောင်းလက်စွပ်နေတော့လကောင်းမျိုးစုံထားကြတယ်ဒီအရာကြီးမှာကျွန်တော်တို့တန်တရားကင်းစွာနဲ့တရားကြည်ငြိမ်စွာနဲ့ဆက်လက်ပြီးတော့ထားကြပါစို့ဒါကြောင့်ကက်သလစ်တင်တော်သည်ပညာတော်တိနံပါတ်1ဖြစ်သောရုပ်တုကိုယ်ွယ်ခြင်းကိုလုံနေသူမဟုတ်ပဲချိုးဖောက်သူမဟုတ်ပဲစင်တို့ကိုကျွန်တော်တို့ကိုယ်ွယ်သောဖယားမဟုတ်ထာဝရဖယားတဆူကြည့်သောဖယားသာလျှင်ရှိခိုးသောအတင်းတော်ဖြစ်တယ်ကျွန်တော်တို့အားလုံးလည်းပဲစင်တို့ရုပ်တုအပေါ်မှာတရားကျင့်ကိုချင်းထားပြီးဒီကိုင်းကနာရဲ့တီးတရားနေမျိုးမျိုးဝေဖန်ရှုတ်ချတဲ့ခံယူချတာနေကျွန်တော်တို့ခိုင်မဲစွာမိမိရဲ့ယုံကြည်ခြင်းပေါ်ရပ်တည်ကြပါစို့မိမိရဲ့ယုံကြည်ခြင်းကိုကာကွယ်ကြပါစို့ထင်သိကြပါစို့လို့အားလုံးကိုတိုက်တွန်းလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဖျားရှင်ကောင်းချီးပေးပါစေအာမင်